အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေနေ့ထွေးစာပြန်လဲကြိုဆိုလိုက်ပါတယ်ပရိသတ်ကြီးရဲ့အသံပါပါကောင်းကောင်းကိုပိုင်ဆိုင်ထားပြီးတော့ချစ်ဖို့ကောင်းတဲ့တွင်ပြင်လေးရှိတဲ့အစောဖြူဖြူကြော်သိမ့်ကိုတော့အားလုံးပဲသိကြမှာပါသူမဟာတချင်းကောင်းများစွာကိုသိဆိုထားပြီးပရိသတ်တရဲ့ချစ်ခင်အားပေးမှုကိုရရှိပိုင်ဆိုင်ထားတဲ့အစောတက်လက်လည်းဖြစ်ပါတယ်ဒါပြင်ဒီမိုကရေစီတိုက်ပွဲမှာပြည်သူတွေနဲ့အတူတူအမှန်တရားဘက်ကနေရပ်တည်ခဲ့တာကြောင့်ဖုံးမ905ကာကြီးနဲ့တရားစွဲဆိုခံထားရပါတယ်။အဲဒါကြောင့်လက်ရှိမှာဘေးလွတ်ရာကိုတိမ်းရှောင်ခဲ့ရတာလည်းဖြစ်ပါတယ်။အစိုးရဖြူကြော်သိန်းဟာခံဝင်ထိုးပြီးအနှစ်ပညာတွေကိုပြန်လည်လွတ်ကန်သူရပါမယ်လေ။အခုချိန်ထိဂီတနဲ့ပတ်သက်တဲ့အရာတွေကိုဘာတစ်ခုမှမလွတ်ကန်သေးတာကိုတွေ့ရပါတယ်။ဆုံးဖြတ်ချက်ခိုင်မာစွာနဲ့ပြည်သူတွေဘက်ကရှက်တင်နေတဲ့ဖြူဖြူကိုတော့ပရိသတ်အားလုံးကချစ်ခင်ကြပါတယ်။အစိုးရဖြူကြော်သိန်းကတော့နာမကျန်းဖြစ်နေတဲ့နိုင်ငံတော်မှာအပျော်အထူတွေဖန်တီးပြဖို့စိတ်မခိုင်ဘူးလို့ပြပြသားသားပြောလိုက်ပါတယ်။မဖြူပွဲရင်မဆိုသေးဘူးလားတဲ့။ကို့နှလုံးသားကနူးညံ့နေလေ။နာမကျန်းဖြစ်နေတဲ့နိုင်ငံတော်မှာအပျော်အထူတွေဖန်တီးပြဖို့စိတ်မခိုင်ဘူးရဲ့။သူများတွေပြောသလိုအစိုးရကတချင်းပဲဆိုတတာလေခုချိန်အားနေလို့ရေဟိုတလောကပြေးရပုံးရတာရေကိုယ်တိုင်ရေးထားတဲ့တချင်းလေးတွေမှာအများကြီးပဲခတ်တာကအားလုံးကြိုက်မဲ့အချစ်တချင်းတွေတော့မဟုတ်ဘူးရေပြည်သူပရိသတ်ရဲ့ဝေဒနာကိုတဆင့်ခံပြောပြတဲ့တချင်းလေးတွေပေါ့လေမက်ဖြူထမင်းငတ်မှာမကြောက်ဘူးလားတဲ့မကြောက်ပါဘူးဘာလို့ဆိုကိုကအယုံလွယ်တယ်လေလွန်ခဲ့တဲ့10နှစ်နောက်ကလေးကကိုပရိသတ်တွေကပြောတယ်တနေ့မက်ဖြူအဖွားကြီးဖြစ်လို့ပွဲတွေမဆိုနိုင်တော့ရင်ကျွန်တော်တို့ကျမတို့တအိမ်တစ်ပတ်တာဝန်ယူပြီးကြွေးထားမယ်တဲ့မက်ဖြူပြိသက်တွေကနေရာနဲ့တန်းနဲ့ချီရှိတာဆိုတော့မက်ဖြူသေးတဲ့အထိကြွေးထားလို့ရပါတယ်တဲ့တကယ်လာစားတဲ့အခါတကားမပိတ်ထားနိုင်အောင်နော်ဖြူကအစာလည်းမကြည့်ပါဘူးလူကောင်လည်းသိတော့ခြေရာလည်းမကြည့်ရဘူးလေတဲ့သူမရဲ့လူမှုကွန်ရက်စာမျက်နှာမှာရှင်းသားထားပါတယ်ရှင်နောက်ဆက်ပေးခဲ့ကြသူများအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပြီး notify လေးနှိပ်ခဲ့ပေးကြပါဦးရှင်။